ဒီမှာအဆုံးမေးချင်တာပေါ့နော်အခုဆိုလို့ရှိရင်အဲ့ဒီနာဂစ်ဖြစ်ခဲ့တဲ့ဒီအရာတွေတိုင်းမှာဆိုလို့ရှိရင်ပေါ့နော်ဒါဓမ္မတွေရာဘူးစကားတွေတော့မဟုတ်တော့ဘူးလောက်ပဲပြန်ပြီးတော့ရတယ်ပေါ့နော်အဲ့လိုအနေထားတွေမှာရှိနေတယ်ဆိုတော့ကျန်တဲ့ထူထောင်တဲ့အနေထားရောက်ဖို့တော့ပေါ့နော်ဘယ်လိုမျိုးပြန်လဲလုံးဆောင်နိုင်မယ်အခြေအနေရှိနေတယ်ပေါ့နော်ဟိုလိုက်တဲ့ပြည့်တဲ့အခါက
เออพี่รู้สิเลยอ่ะเดิมมาเอ็มจ้ามาไปซ้ายอีกญาณนี่เลยอ่ะเลยยีนี่ซื้อเหมือนกันแต่จําพี่แล้วไอ้ตัวอ่ะไม่รู้ซ้าน่ะเนี่ยสิงห์อยู่ซ้าน่ะเนี่ยยีวินเนี่ยเลยอ่ะเนี่ยไม่ใส่แค่เนี่ยไม่เอาไม่เอาหรอกดูบาไม่รู้ใส่สบ้าไม่ใส่อ่ะมาเว้ยโดติชาใส่อยู่ไม่ผิดปูเลยสบ้าใส่อยู่สิสบ้าล่ะยูยูสบ้าสิเด้ เราไม่รู้เราไม่กลัวภาษีดีเลยสรุปทุกชาติชาติดักขันเนี่ยเอาสิเลยไอ้ช่างงานจะขันมาเป็นเลยสรุปตัวมิวสัตว์ท่าล่ะกูมาเป็นเลยเนี่ยปอกเนี่ยเป็นจริงเป็นเนี่ยเราไม่ขันเลยไอ้งานเนี่ยมากูปอกเนี่ยเอาสิเลยไอ้รู้เสียอยู่ด้วยไอ้เป็นเนี่ยมาปอกเนี่ยเป็นก็ยิงกูแต่ว่ามันจะดีเอ็นเอกูอยู่ด้วยแบบจะไม่ใส่ละเลยเรื่องมันอยู่แบบสิ่งที่เราไม่ใช่ตัวปฏิเนี่ยเช่นกันเลยเราเปลี่ยนสิเลยไม่ได้ เลยเลิกไปกริยาดีบ้างเราสิ่งนี้เลยจงตีเลี้ยงกันไอ้ตัวมิวสบ้าหรือเปล่ามิวสบ้าเนี่ยเหรอยี่จีตรงไหนดีเลี้ยวดูว่าจะยังไงรู้ไหมเรื่องว่าแบบดีได้ไหมอันนี้เรามีกรอตรงไหนดังกันช่วยไม่ใช่เนี่ยเอ้าช่วยตรงไหนยากเลยเนาะเอ้าเจ้าไอ้ยุ่งสักมันไม่ใช่แต่การจะรู้สิเกิดช่วยที่ชั้นยังไงช่วยลาเฮลุสุลุเปลือยไม่อยากรู้ยุ่งสักไม่สักกับเปลือยเลย กูมาโมก็มีชาบันนี่จ้ะนี่จ้านี่ได้ช่วยกันที่มันลาไรอยู่สิทุกคนก็ว่าพี่มาอย่ามาเออเราไม่เอาเออเราดูว่าบาลูเนี่ยสูงสิทุนเส้นดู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 
ထိုးတဲ့ဝေးကိုလည်းထိုးထိုးထဲထိုးထဲထိုးခါထိုးလိုက်ဆက်ထားတော့ထိုးပြီးတော့မှတော်တန်တာဟိုလည်းအဲ့ဒီပြီးတော့မှတို့ဟာဒီစာခံတတ်ကြီးခံတဲ့စဘာကတို့ဆက်ရမယ်စာခံတတ်ကြီးမခံတဲ့စဘာကဆိုက်လို့ရှိရင်တို့ကတင်ချက်ပေါ့ချင်မှာပါပဲတင်ချက်ပေါ့မယ်လို့တော့ကြာရှိဖို့ဖြားလေးချောက်ဘာလေးချောက်ဝါဒိန်လာဒါပြီးလို့ရှိ ပွင့်လာတဲ့စိတ်မပွင့်တော့ဘူးပွင့်တဲ့ညာလေးကလည်းစိတ်မအောင်တော့ဘူးအောင်တဲ့ညာလေးကလည်းပဲဟိုနေတဲ့ဒီနေနဲ့ပဲဖြစ်တော့တယ်အဲ့ဒါကြောင့်တို့ကစတတ်ခံတဲ့အပင်မျိုးတွေလို့ပြောတာဟုတ်ကြားပါလေပြည်သားတွေမှာဖြစ်ဖြစ်ရေဒီယိုကမှာဖြစ်ဖြစ်စိုက်ကြတာတော်တော်များများစိုက်နိုင်တယ်ပြောတယ်ပြီးစပါးတွေဝါသွားပြီတဲ့ဒါပေမဲ့သိကြလည်းမပွင့်တော့ဘူးတဲ့ရိတ်တဲ့ညာမှာလည်းဟိုသိရ
ဘယ်လိုလုပ်လဲဆိုလို့ဒီရုပ်စာတွေကအစ်တာမှာပဲဒုက္ခများနေကြတယ်။မမမကြီးမလေဆိုင်ချင်းလေဆိုင်ချင်းဆိုတာတကယ်တော့လေဆိုင်ချင်းကမရှိဘူးမရှိဘူးဆိုင်ဆိုင်ရတယ်ပေါ့မှာဗျာ။ဘာကြောင့်လေဆိုင်ချင်းပြောတယ်လဲဆိုချင်းမိုးနဲ့ရှင်တို့ပြောတာ။ဒီကလည်းပဲဆိုတာလည်းလုံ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 းရတယ်အထင်ရှိရမယ်။အဲ့ဒါမှမရှိလို့ရှိရင်ဒါကရာသီမိုးပြီးလို့ပြောတာ။တို့တော့ကျွန်တော်တို့ကဟာ
sabago lo chi twin bi so lu shin le be yin chu twin bi lo lo wa a thau wa be da bu lu shin naw sai te u sa yi lo lo twin bi so le yin chu wa tu twin ya be naw ko le le be ho ma le di thon set ko le be tu thon lo me so lu shin thon set yi le ma ka de bu lo ma le so lu shin ko le be naw sa si lo le naw sa si se ma ka de bu tu chon che le lu be lu de chon che le lu wa le be ba be pyo pyo tu wa bi ye le ga de cha chi me so lu shin ဘယ်နေရာမှာတော့ကြည့်ကြည့်အခုကလေးဖြစ်တယ်လို့သူတောက်တာတချို့ကသောက်တာပုံရှိတယ်တချို့ကလည်းအချင်းမျိုးမျိုးလေးရှိတယ်တချို့ကလည်းဟိုအင်္ဂလိပ်ကမှရှက်လို့လုံးပုံသားမျိုးရှိသူအမျိုးဆုံးပုံလေးရှိတယ်အဲထုံးချက်လုံးရတာဝင်ရတာမလွယ်ဘူးတို့လေရစနစ်ကကြောက်ပုတ်ကိုလိုတယ်ကြောက်ပုတ်လိုတယ်ဆိုတာဟောကြည့်ပါပါစတဲ့သူဥစ္စာလေးအင်္ဂလိပ်ဆောက်ပေးရတယ်မပြီးဘူးတကယ်တော့လေဆိုတဲ့ဥစ္စာကတိတ်ချက်တော့ထဲတာထုံတာမွေးတာဘာတွေရတာထုံတဲ့တာဘာသာညာတာအကုန်လုံးရှိရမယ်အဲ့တော့မှသာလေသူလက်ကွက်ကလည်းကျေမိုးနဲ့ဘယ်တော့ကျေရမယ်ဘယ်တော့ရှင်ရမယ်ဆိုတာရှိတယ်တော့ဒုတိယကဒီလေကိုရေပဲကသွင်းမလဲသူညာလေကပိုမှရှမ်းမှသွင်းမယ်ဆိုတာမဟုတ်တော့ရေသွင်းတဲ့ပြောင်းမှရှိရမယ်ဒါနဲ့နံပါတ်3ရေကိုထုတ်ရမယ်ထုတ်ရှိရင်အဲ့ဒီလေကွက်ကိုဆက်နေရသည်အချိန်မရွေးဝင်ထွက်သွားလာ